food forest ဆိုတာဘာလဲ Ecology Warrior Channel ကနေကြိုဆိုပါတယ်ဒီဗီဒီယိုမှာတော့ join က food forest လို့ခေါ်တဲ့အစားအစာသစ်တောဆိုတာဘာလဲအဲ့ဒါကိုဘယ်လိုမျိုးချင်းကပ်လဲဒီအကြောင်းအရာတွေကိုဝေမျှသွားမှာပဲဖြစ်ပါတယ် food forest အစားအစာသစ်တောဒီစကားလုံးမှာကအပိုင်းနှစ်ပိုင်းပါပါတယ်အစားအစာနဲ့သစ်တောအစားအစာဆိုတာကတော့လူတွေအတွက်ဖူလုံစေမဲ့အစားအစာတွေဆိုလို့ပြီးတော့သစ်တောဆိုတာကတော့သစ်တောရဲ့နိယာမတွေကိုအတူယူထားတာအခြေပြုထားတာကိုဆိုလိုပါတယ်အဲ့ဒါမို့လို့အစားအစာသစ်တောကိုအတိတ်ပဲဖွင့်ဆိုမယ်ဆိုရင်တော့သစ်တောရဲ့နိယာမတွေကိုအတူယူပြီးတော့လူတွေအတွက်ဖူလုံစေမဲ့အစားအစာတွေကိုစိုက်ပျိုးတဲ့ချင့်ကပ်နည်းလို့ဖွင့်ဆိုလို့ရပါတယ်အစားအစာသစ်တောဆိုတာတစ်ချက်ခုတ်သုံးချက်ပြက်နည်းပဲဖြစ်ပါတယ်ပထမဆုံးကတော့လူတွေအတွက်ဖူလုံတဲ့အစားအစာတွေကိုရရှိမယ်နောက်တစ်ချက်ကတဘာဝပတ်ဝန်းကျင်ကိုမထိခိုက်စေရုံသာမကအကျိုးပြုစေပါမယ်နောက်ဆုံးတစ်ချက်ကတော့ဇီဝမျိုးစုံမျိုးကွဲတွေကိုထိန်းသိမ်းထားနိုင်ရုံသာမကပဲပိုပြီးကြွယ်ဝစေမဲ့နည်းပညာပဲဖြစ်ပါတယ်အဲ့ဒါမို့လို့အစားအစာသစ်တောတစ်ခုတည်ထောင်ခြင်းကလူတွေအတွက်သာမကတခြားသက်ရှိတွေအတွက်ရောကမ္ဘာကြီးအတွက်ပါအထောက်အကူပြုစေမှာပါအစားအစာသစ်တောတစ်ခုဖြစ်ပေါ်လာဖို့အတွက်အခြေခံထားတဲ့သစ်တောရဲ့နေရာမှာနှစ်ခုရှိပါတယ်ပထမဆုံးတစ်ခုကတော့ forest layer သစ်တောရဲ့အလွှာတွေသစ်တောအလွှာဆိုတာကတော့အကျဉ်းမြင့်အဖြစ်အပင်အနှိမ့်အမြင့်မတူတာကိုဆိုလိုတာပဲဖြစ်ပါတယ်သစ်တောတစ်ခုဟာအခြေခံအဖြစ်ရေပူရအဖြစ်အနည်းဆုံးအလွှာ9လွှာနဲ့ဖွဲ့စည်းထားပါတယ်အဓိကအားဖြင့်တော့ဒီတဘာဝရဲ့နေရာကိုပါးနှဲစွာအသုံးချနိုင်မှုအတူယူထားတယ်နောက်တစ်ခုကအပင်တစ်ပင်နဲ့တစ်ပင်ကပြိုင်ဆိုင်နေတယ်ဆိုတာထက်ပံ့ပိုးသွားနေတယ်ဆိုတဲ့နေရာမှာကိုအတူယူထားတာပဲဖြစ်ပါတယ်နောက်တစ်ခုကတော့ ecological succession ဂေဟစနစ်အဆင့်ကဲဖြစ်စဉ်ကမ္ဘာကြီးကကြောက်တုံးကြီးကနေဒီသက်ရှိတွေမှီဝဲနေထိုင်နေတဲ့သစ်တောတစ်ခုအဖြစ်ကိုရောက်ရှိအောင်ဖြတ်တန်းလာခဲ့တဲ့အဆင့်တွေရှိပါတယ်အဲ့ဒီအဆင့်တွေကိုအတူယူပြီးတော့အစားအစာသစ်တောတစ်ခုကိုတည်ထောင်ပါတယ်အဓိကတော့အကျဲခံတဲ့အပင်တွေကိုရှေးပြေးအပင်တွေအဖြစ်စိုက်တယ်ဂေဟစနစ်ကိုတည်ထောင်တယ်မြေစီလွှာကိုတည်ဆောက်တယ်နောက်ပြီးတော့မှကျွန်တော်လိုအပ်တဲ့ကျွန်တော်လိုချင်တဲ့ဒီလူတွေအတွက်လိုအပ်မဲ့အသီးနှံပင်တွေဂရုစိုက်ရမယ့်အပင်တွေကိုထည့်တယ်ဒီလိုနဲ့အစားအစာသစ်တောကိုတည်ထောင်ပါတယ်ဒီနေရာမှာနှစ်ခုနဲ့ပတ်သက်ပြီးတော့နောက်ထပ်ဗီဒီယိုတွေမှာအကျယ်တဝင့်ဝေမျှသွားပါမယ်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုတွေမှာပြန်လည်တွေ့ဆုံပါမယ်ရှင်